မင်္ဂလာပါဒီကနေ့ကျွန်တော် Microsoft Excel မှာရိုက်ထားတဲ့ဒီ file သိစီရင်ပုံစံကို Microsoft Word မှာပြန်ပြီးတော့ရိုက်မယ်နော်အဲ့တော့မရိုက်ခင်ဒီစာရွက်ကိုကျွန်တော်အရင်လေ့လာကြည့်မယ်ဆိုရင်ဒီစာရွက်က A4 size နော်အဲ့တော့ကျွန်တော်ဒီ page layout ထဲမှာဝင်ပြီးကြည့်မယ် size ကကျွန်တော် A4 size နော်ပြီးတော့ orientation ကကျွန်တော် landscape ပြီးတော့ margin ကကျွန်တော် custom margin ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ page setup ကိုအရင် Microsoft Word မှာတွားပြီးတော့ပြင်ဆင်လိုက်ရအောင်နော်ဟုတ်ပြီ Microsoft Word ကိုဖွင့်မယ်ဟုတ်ပြီ Microsoft Word ထဲရောက်ရင်ကျွန်တော် blank document ကိုယူမယ်ဟုတ်ပြီ blank document ကိုယူပြီးတော့ကျွန်တော်ဒီမှာ layout tab ထပ်ကိုဝင်မယ် page setup ပြုလုပ်ဖို့အတွက်ပေါ့နော်ဟုတ်ပြီဒီမှာ page setup ဆိုတဲ့ group ထဲမှာ site ကိုအရင်ရွေးမယ် site နေရာမှာ A4 ကိုရွေးပေးမယ်ပြီးတော့ orientation ဆိုတဲ့နေရာမှာကျွန်တော် landscape ကိုရွေးပေးမယ်ပြီးတော့ margin ဆိုတဲ့နေရာမှာသူက custom margin သုံးထားတဲ့ဆိုတော့ကျွန်တော်လည်းပဲခံမှန်းပြီးတော့narrow margin ပေါ့နော်အပေါ်အောက်ဘက်ညာအားလုံးကိုသူ့ရဲ့မူရင်းတိုက်ဆွဲတလက်မရှိတာပေါ့နော်အဲ့ဒါကိုကျွန်တော် 0.5 inch လက်မဝိုင်းလေးပဲထည့်မယ်နော်အဲ့တော့ margin ကိုနေပြီးတော့ကျွန်တော်ဒီမှာ narrow margin ကိုရွေးပေးမယ်နော်ဒီမှာဆိုရင် narrow margin ဆိုရင် 0.5 inches နော်အားလုံးကိုအဲ့တော့ကျွန်တော် 0.5 inches ကိုရွေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော် page setup ပြုလုပ်လို့ပြီးသွားပြီနော်ဟုတ်ပြီနောက်တစ်ချက်ပြန်သွားကြည့်မယ် page setup ပြုလုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာရိုက်ထားတဲ့အစာကိုရေးကြည့်မယ်ကာစာချပြီးတော့ကြည့်လိုက်ရင် font ကကျွန်တော်ပြည်ထောင်စု font နော်ဟုတ်ပြီ font size က14နော်ပြီးတော့ကျန်တဲ့ font တွေကကျွန်တော်ပြည်ထောင်စု font size က9ပဲနော်9ပဲပေါ့နော်အဲ့ဒါဆိုရင်ကျွန်တော်စာရိုက်မယ်အဲ့တော့ပထမဆုံးကျွန်တော် file သိစီရင်ကိုရိုက်မယ်နော် sorry file မြေဆောင်သိစီရင်ပေါ့နော်ပြီးတော့ font ကိုတစ်ချက်စစ်ကြည့်မယ်ကျွန်တော်မှကျွန်တော် font ကပြောင်းထားပြီးသားဖြစ်တဲ့အတွက်ဒီ font ကိုဒီ type ပဲထားရမယ်နော်အဲ့တော့ font size က9ပဲနော်အားလုံးကိုအဲ့တော့ sorry file သိစီရင်ရိုက်လို့ပြီးသွားပြီဆိုရင် enter နေပြီးတော့ကျွန်တော်နောက်တစ်ကြောင်းကိုဆင်းမယ်နော်ပြီးတော့ dash လေးထည့်ပေးမယ် dash ပြီးတော့ r a c ပေါ့နော်ဟုတ်ပြီပြီးတော့ tab key နဲ့ခုတ်ပြီးတော့ဒီဘက်ကိုသွားမယ်နော်အဲ့တော့အချမ်းနည်းတွေလည်းရှိတယ်နော်အဲ့တော့ကိုအဆင်ပြေတဲ့နည်းလေးနဲ့တော့ပဲကျွန်တော်ကအလွယ်နည်းလေးနဲ့ပဲဒီလို tab key လုပ်လိုက်တယ်နော်အဲ့တော့အဲ့ဒီမှာဆိုရင်ကျွန်တော်နေဆွဲရှိမယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်နေဆွဲကိုရိုက်ထည့်မယ်ပြီးတော့ပုတ်ကလေးပါတယ်နော်နေဆွဲရဲ့အနောက်မှာပုတ်ကလေးပါတယ်ပုတ်ကလေးထည့်မယ်ပြီးတော့ကျွန်တော် dash a ကိုပြန်ပြီးတော့နှိပ်ထည့်ပေးမယ်နော်ဟုတ်ပြီအောင်းကိုကြောက်သွားတဲ့အထိနှိပ်ထည့်ပေးမယ်နော်ဟုတ်ပြီအောင်းကြောက်သွားပြီဆိုရင်ကျွန်တော် best page လေးနဲ့ best page ကိုတစ်ချက်နေပြလိုက်မယ်နော်ဒါအပေါ်ပြန်တက်သွားပြီဟုတ်ပြီဒါပြီးတော့ကျွန်တော် table ထည့်မယ် table ထည့်ဖို့အတွက်ကျွန်တော် enter နေပြီးတော့နောက်တစ်ကြောင်းဆင်းမယ်နော်ဟုတ်ပြီအဲ့တော့ table မထည့်ခင်မှာကျွန်တော် column ကိုအရေးရေးမယ်နော်ဟုတ်ပြီအဲ့တော့ဒီလို select ပေးလိုက်ရင်သူကကျွန်တော် column တစ်ခုစီရေးနေစရာမလိုဘဲနဲ့ဒီမှာ one row အမြောက်ပြီးတော့ 23C ဆိုပြီးတော့ပြထားလိုက်မယ်နော်အဲတော့ 23C ဆိုတာကကျွန်တော်23 column ပေါ့နော် column 23ခုပေါ့နော်အဲ့ဒါဆိုရင်ကျွန်တော် column 23ခုထည့်မယ်နော်အဲတော့ table မှာ column 23ခုပါတဲ့ table ထည့်မယ်အဲ့လိုထည့်ဖို့အတွက်ကျွန်တော်ကာစာချမယ်ချပြီးတော့ insert tab ကိုသွားမယ်သွားပြီးတော့ကျွန်တော် table ကိုနှိပ်မယ် table ကိုနှိပ်ပြီးတော့ဒီမှာ insert table ကိုနှိပ်မယ်နော်အဲ့တော့ဒီမှာ number of column နေရာမှာကျွန်တော်23ကိုရိုက်ထည့်ပေးမယ်ပြီးတော့ number of row နေရာမှာကျတော့ကျွန်တော်ပြီးမှထပ်ထည့်မယ်နော်အဲ့တော့ခုလောလောဆယ်ကျွန်တော် row က3ခုလောက်ထည့်ထားပေးမယ်နော်အပြင်ဒါဆိုရင် okay ပြီအပြီးဒါဆိုရင်ကျွန်တော်စာရေးရိုက်ထည့်မယ် table ထဲမှာစာရိုက်ထည့်မယ်
đó table thế mà sao đấy mình thay cái mà cho nó table cool logo select bên nó đó table cool logo select bên số đó đi table ya pop it down mà đi list thằng đầu list lên nó đi list thằng đầu list của tự nhiên này mẹ này bây đó home tag của tôi mẹ bây đó default số này mà blend phía này cho nó sai dây thay bên nó bị thằng dự hả bị bỏ lại bị số enter của này bên nó bây đó font size cả 9 của thay bên đi này mà đó này cô bỏ nó hả bị đã số cho nó font size này đi table ya font size của chơi bị đó phía đó bị nó đó cho nó sau đấy mình thay cái mà đi con làm này gọi dễ bao bì mẹ nó con làm này rồi gọi dễ bao bì mẹ vì đi mà suy cho nó xem mà suy thì rồi này cũng có bao thay nó đó thì xem gì mà niệm mà cho nó thì thế bé cả cha bị đó thì pi bị đó mouse của pi bị đó à có xoay trở lại mẹ nó vì đi luôn nhớ bao giờ select pi bị đó bị suy cho nó thế bé layout của ba mẹ nó đi bao mà nó thế bé layout nó đi layout này mà mẹ nó đó thì phải mà thì về layout xí mẹ đi thì về layout thì giao vậy thì mà mask số đó group thì mà cho mask sẽ của này bị mẹ nó bây giờ số ấy xem gì bộ này á bây giờ thì mà chăm mà gì thằng nào mi bây chăm mà gì thằng nào mi mà lại bé cho row này cũng có tụi bao tháp về nó đi row này cũng có select bị mẹ select bị đó cho thì mà mask sẽ của thằng này bị mẹ nó bây giờ thì mà click mỗi số này cho đó tụi cái column này cũng có bao tháp là nó column này cũng có cho select bị mẹ column này cũng có select bị đó thì mà mask của thằng này mẹ nó bây giờ ama cho mà gì phụ tuệ cho này lấy thằng cái mẹ bây giờ này bây giờ để chế thay suy mẹ bây giờ thì mà susu bang mà suy cho row này cũng có bao tháp nó thì row này cũng có select bị mẹ bây giờ thì mà master của thằng này bị mẹ nó bây giờ thì mà sử dụng mùi bị sử dụng mùi của lấy bé được bé mà bây giờ nát khu susu bang đến được bé được bao giờ tay được bao mẹ nó cho rồi cụ đánh mùi bây giờ thì mà susu bang master bây giờ awm mùi bây giờ susu bang habis bây giờ TBA mùi bỏ nó đó này Google select bây giờ master này bên này thay thế mẹ bây giờ susu ba master bây giờ acha mùi bỏ nó acha mùi của select mà bây giờ susu ba bây giờ đi mà tê sâu bỏ nó tê sâu tuế mà sẽ bây giờ cha mà bây giờ đi về mà susu ba bây giờ sẽ mà sẽ của này đã sẽ cho biết xem nó series của là BB nó bao BB sẽ cho bao lâu mà sẽ sao đấy vậy thêm ở sao vậy thêm mà sẽ sen của gì vậy thêm sen họ bị phao sai chết xem phao sai bị tháo dụ này bé nó bây giờ sẽ mà bây giờ chăm mà gì thằng nào gì đó chăm mà gì bây giờ thì mà nó cho xem vào đấy cho enter này bị xem rồi lại giờ nó đâm hỏi cho spacebar của để chép bầu bị lẽ giờ bây giờ thả nó gì mẹ bây giờ bầu click gặp mùi nó bị bao giờ trong nghe gọn nghe là lâu sẽ nó để cả mùi bây giờ đẹp cái khẩu vị đó bao mẹ nó susu ba bây giờ sử dụng mùi bây giờ đẹp cái khẩu vị đó mẹ susu ba bây giờ AMW mùi bỏ nó bây giờ susu ba bây giờ TBA mùi bỏ TBA mùi bây giờ susu ba bây giờ susu ba bây giờ acha mùi nó đó acha mùi bây giờ susu ba nó bây giờ tì sâu bây giờ đẹp gì này mẹ nó được về khẩu bột đấy
ပြီးတော့စုစုပေါင်း sorry ဒီနေရာမှာတစ်ခွက်ပို့နေနော်အဲ့တော့တစ်ခုကြံရင်းတယ်ကျွန်တော်ပုဂ္ဂလိကမွေပြီးတော့စေယုံမွေပြီးတော့ကိုယ်တိုင်မွေဟုတ်ပြီကိုယ်တိုင်မွေးလေးကြံရတဲ့နော်အဲ့ရောဒီမှာဆိုရင်ကျွန်တော်ကဒီလိုလုပ်လိုက်မယ်စုစုပေါင်းသေဆုံးပေါ့နော်အဲ့ဒီမှာသေဆုံးပြီးတော့ဒီမှာအချမွေးကော်ထိုစီဆက်လက်ပေးကော်ထိုစီပြီးတော့ဒီမှာဆက်လက်ပေးကော်ထိုဗီနော်ဟာပြီးအချမွေးပြီးရဲ့ဒီမှာ TBA မွေးကော်ထို H နဲ့ပြီးတော့ဒီမှာချမွေးနေမှာ TBA မွေးဟာပြီးတော့ဒီမှာ AMW မွေးကိုဖြတ်မယ် Ctrl H နဲ့ဖြတ်မယ်ပြီးတော့ Ctrl V နဲ့ပြန်လာချပေးမယ်နော်ပြီးတော့ဒီနေရာမှာကျွန်တော်ကိုယ်တိုင်မွေးဟုတ်ပြီတေဆောက်ပြီးတော့ဒီနာမှာစုစုပေါင်းထည့်မယ်နော်စုစုပေါင်းဟုတ်ပြီဒါဆိုရင်စာတွေရိုက်ထည့်လို့အမှကြားမှကြံသေးတယ်နော်အဲ့တော့ကြားနေမှာကိုထည့်ပေးမယ်ကြားမှပြီးတော့ကြား sorry မှပြီးတော့ကြားမှ oh sorry ကကြီးရဲ့မရဲ့လာပဲနော်အဲ့တော့ကျွန်တော်ပြန်ပြီးတော့ထည့်ပေးမယ်ကမပြီးတော့ကမတက်ကြီးလေးနဲ့သွားမယ်နော်ကမပြီးတော့ကတက်ကြီးမပြီးတော့ကတက်ကြီးမတက်ကြီးပြီးတော့ကတက်ကြီးမဟုတ်ပြီဒါဆိုရင်ကျွန်တော်လိုအပ်တဲ့ sorry ရိုက်ထည့်ပြီးသွားပြီနော်ဟုတ်ပြီရိုက်ထည့်လို့ပြီးသွားပြီဆိုရင်ဒီမှာတစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်စာလုပ်ကဒီအပေါ်တောင်းကိုပဲကန်နေနော်ဒီမှာကောက်ကြီးဆိုရင်လည်းပဲဒီဖေတောင်းကိုကန်နေတဲ့အပေါ်တောင်းကိုပေါ့နော်အဲ့လိုကန်နေဒီမှာဆိုရင်အလုံးအလက်တက်ပေါ့နော်အဲ့အဲ့မှာဆိုရင်ကျွန်တော်အဲ့ဒါဆိုရင်ဒီကောင်းလေးကိုအလုံး alignment ချိန်ပေးမယ်နော် alignment ချိန်မယ်ဆိုရင်ကျွန်တော် table တစ်ခုလုံးကို select ပေးမယ်နော်အဲ့တော့ဒီ table တစ်ခုလုံး select ပေးမယ်ဆိုရင်ဒီတောင်းလေးကဒီလေးထောက်တုံးလေးကိုနှိပ်လိုက်ရုပ်ပဲနော်အဲ့တော့ကိုကအချောင်းနေရာမှာ cursor ချထားမယ်ဆိုရင်ဒီ table ရဲ့down လေးကလေးထောက်တုံးလေးကမပေါ်ဘူးပေါ့နော်အဲ့တော့ကျွန်တော် table ပေါ်မှာ cursor ချပေးမယ်ချပြီးတော့ဒီ table ရဲ့လေးထောက်ကွဲကနေပြီးတော့ table တစ်ခုလုံးကို select ပေးမယ် select ပေးပြီးတော့ကျွန်တော် alignment ချိန်မယ် alignment ချိန်ဖို့အတွက်ကျွန်တော် table ကို select ပေးပြီးတော့ table layout ကိုသွားမယ် table layout ထက်ရောက်ရင်ဒီမှာကျွန်တော် alignment group လေးရှိရနော်ဒီမှာ align center ဆိုပြီးတော့ရှိမယ်အဲ့ဒီကောင်လေးကိုတစ်ချက်နှိပ်ပေးမယ်ဒါဆိုရင်အားလုံးအလဲရောက်ပြီနော်ဟုတ်ပြီကျွန်တော်စာတွေရိုက်ထည့်လို့ပြီးသွားပြီ alignment တွေချိန်လို့ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ column တော့ပြီးသွားပြီပေါ့နော် table မှာ row တွေထပ်ထည့်မယ်အဲတော့ row ထပ်ထည့်မယ်ဆိုရင်တော့ကျွန်တော် row အရေးအတွက်ကိုရေးဖို့လုပ်မယ်အဲ row အရေးအတွက်ကိုရေးတဲ့ခါကျရင်ကျွန်တော်ဒီလိုတစ်ခုချင်းစီထောက်ပြီးမိရင်နေပဲနဲ့ကျွန်တော်ဒီမှာတစ်ချက်ထောက်မယ်ထောက်ပြီးတော့အောက်ကိုဆွဲချလိုက်မယ်နော်အဲတော့ select ပေးလိုက်မယ် select ပေးပြီးလောလိုက်ရင်ဒီအပေါ်နားမှာသူက row ရတဲ့ဘလောက်ကို select ပေးထားလဲဆိုပြီးတော့ပုံနေလိမ့်မယ်နော်အဲတော့ပြန်ကြည့်ရအောင်ကျွန်တော်အဲတော့ select ပေးမယ်နေပြီးတော့အောက်ကိုဖြည့်ပြီးတော့ဆွဲချလိုက်မယ်နော်ဒါဆိုရင်ပေါ်တောင်းထဲမှာတွေ့တယ်စနစ်အားအမြောက်ပြီးတော့တက်စီဆိုပြီးတော့ပုံနေလိမ့်မယ်အဲ့တော့ဒီစနစ်အားဆိုတာက row စနစ်ခုဆိုပြီးတော့ဆိုလိုတယ်နော်အဲ့တော့ဒီ row စနစ်ခုထပ်ထည့်မယ်အဲ့တော့ row တွေထပ်ထည့်မယ်ဆိုရင်တော့ကျွန်တော်ဒီဖက်ဟုတ်ပြီဒီဖက် down လေးနာကို mouse pointer လေးကိုတင်လိုက်ရင်ဒီ0ရဲ့ပုံစံလေးကအပေါင်းလက္ခဏာပုံစံလေးနဲ့အပြရောင်မြင် line လေးတစ်ခုထပ်ပေါ်လာမယ်နော်အဲ့ဒီကောက်ကိုနေပြီးတော့ထပ်ထည့်လို့ရတယ်အခုဒီမှာကျွန်တော် row က12ခုထည့်မယ်ဒီမှာတစ်ခုထည့်ပြီးပြီဆိုရင်တော့ကျွန်တော်နောက်ထပ်7ခုထပ်ထည့်မယ်နော်အဲ့တော့တဲ့အပီတော့အလိုပါပေါ့နော်3ခု4ခု5ခု6ခု9ခု10ခု9ခု10 17 12ဟုတ်ပြီဒါဆိုရင်12ခုဖြည့်ပြီနော်ဟုတ်ပြီ
ဟုတ်ပြီ7ခုဖြစ်သွားပြီဒါပေမဲ့ကျွန်တော် row height တွေက depend ရလို့row height ဆို row တွေရဲ့အမြင့်က depend မလို့မကျဲသေးဘူးเนาะအဲတော့ကျဲအောင်ဆိုရင်ကျွန်တော်ဒီဇရာရဲ့ဒီအောက်ဖက်ညက်ဖက်အောက်နောက်စောမှာဒီလစ်ထောက်တုံးလေးတွေးလိုက်မယ်เนาะအဲဒီလစ်ထောက်တုံးလေးကို mouse pointer လေးတင်ပြီးတော့အောက်ကိုဖိပြီးတော့ဆွဲချလိုက်မယ်เนาะကျွန်တော်လိုအပ်တဲ့လေးဆွဲချမယ်ဟုတ်ပြီဒါဆွဲရပြီဒါဆွဲ row height လည်းကျဲပြီးသားဖြစ်သွားပြီเนาะဟုတ်ပြီပြီးတော့ကျွန်တော်ဒီမှာ far face ကခေါင်းစဉ်ကအလက်တက်မှာเนาะအဲရောကျွန်တော် far face ကို select ပေးမယ် select မပေးဘဲနဲ့ cursor ချလိုက်ပဲရတယ်เนาะအဲရော cursor ချမယ်ပြီးတော့ကျွန်တော်ဒီ home tab ကိုဝင်မယ် home tab က paragraph group ထဲမှာဒီမှာ alignment ဆိုပြီးတော့ရှိတယ်เนาะအဲရော set alignment ကိုနေပေးမယ်ပြီးတော့ဒီမှာ font size ကကျွန်တော် font size က14เนาะပြီးတော့ bold ပေးထားတယ်အဲရောကျွန်တော်ဒီမှာ further ကို select ပေးမယ် select ပေးပြီးတော့ bold ပေးမယ်ပြီးတော့ font size က14ကိုရွေးပေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးကကြတော့ရပြီเนาะအဲတော့ဒီမှာဆိုရင်ကျွန်တော်ဌာနအမည်ကနည်းနည်းလေးကျင်းနေတယ်เนาะအဲတော့ဌာနအမည်ကျင်းနေတဲ့အတွက်ကျွန်တော်ဒီ table လေးကိုနည်းနည်း select လုပ်ပြီးတော့ column လေးတွေကိုနည်းနည်းကျင်းနိုင်မယ်เนาะအဲ select ပေးပြီးတော့ tableလေးအောက်ထပ်ဝင်မယ် table လေးအောက်ထပ်ဝင်ပြီးတော့ auto fit เนาะ auto fit content ကိုနေပေးမယ်เนาะဒါဆိုရင်ကျွန်တော်ကျမ်းမာရေးဌာနအမည်ရေးဖို့နေရာကျဲလာပြီเนาะပြီးတော့ဒီမှာစင်ကနည်းနည်းကျင်းသွားတဲ့အတွက်စင်ကိုနည်းနည်းလေးချဲ့ပေးလိုက်မယ်ပြီးတော့ဒီမှာတွေ့တယ်ရော margin နဲ့ quality မဖြစ်ဘဲနဲ့ဖြစ်သွားတယ်เนาะအဲတော့ကျွန်တော် table ကို select ပေးမယ် select ပေးပြီးတော့ဒီမှာ auto fit နေရာမှာကျွန်တော် auto fit window ကိုနေပေးမယ်เนาะဒါဆိုရင်သူကနေရာရှိနေရာတည်သွားပြီပေါ့နော်ဟုတ်ပြီပုံစံလေးကကျတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီခင်ဗျာအဲတော့နောက်ထပ်ကိုမှလုပ်စရာပုံစံလေးတွေရှိရလဲပဲကျွန်တော်ကိုဗီဒီယိုရဲ့ comment box ကနေပြီးတော့တောင်းဆိုလို့ရပါတယ်နော်အခုရိုက်ထားတဲ့ပုံစံကိုလည်းပဲကျွန်တော် Google Drive link နဲ့ဗီဒီယိုရဲ့ description မှာချပေးထားမယ်နော်အဲတော့လိုအပ်တဲ့လို့ဝင်ယူပြီးတော့သုံးလို့ရပါတယ်ပြီးတော့လောလောလတ်လတ်သုံးလို့ရတယ်နော် print ထုတ်ပြီးသုံးလို့ရပါတယ်ဟုတ်ပြီဒါဆိုရင်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြမယ်နော်ကျေးဇူးပါ